นีเนี่ยอนาถาปิณีกาสาอนาถาปิณีจีอารามีเนลุงเวเลยอภิวยากองบีกาสาสิดาวันิสิดาวยามังสติยามนะอหานะตวาปิญญะตวาอิตวาปิญญะปิยาลาสวาตามิกุสาวีนายะโลอภังติสาติตุระวันวิหะนิอิริยาปะจาမြတ်သားရွှေမြောင်ကသတိသုံးပြီးတော်မူခဲ့ပါပြီသတိအာနန္ဒပိဋကနာယကကြီးဆောင်လို့လူတန်တဲ့စေတော်ရွှေကြောင့်ဘုရားရှင်ကိုယ်တော်မြတ်ပြီးအောင်ဝေရပြီးပြောတော်မူပြီးတဲ့အချိန်ဣဒံဘောပါဒသမေဣဒဟာနာပိဏိကောကဟပတိအဘာရိကောဒီဒုက္ခိတောပါလာကိလနောဣဒံဘောပါဒသမေဣဒတောအဘာရိဟာနာပိဏိကောကပရိဟာနာဝိကောကြောင့်တကားတော်သည်အဘာရိကောအတယောကနိစ္စတိဟောတိဖြစ်၏ဒုက္ခိတောကိုယောသိပါစိရေရှာတိဟောတိဖြစ်၏အလာဒီယာတော်ပြင်းပြတတ်တဲ့မယံမမာဖြစ်သည်ဟောဒီဖြစ်၏။ဘုရားရှင်ကိုယ်တော်မြတ်ရဲ့ကြောင့်တကားအနာတပိတ်ရဲ့သောဘုရားအားကြောင့်ဆောက်ပြီးတော့ကိုယ်ကိုဘုရားရှင်ကိုယ်တော်မြတ်ကိုကြောင့်တကားဖြစ်တဲ့လုပ်ကြည့်ပြုသွားတာဟာ24မိနစ်ကြာ24မိနစ်ကြာတဲ့ကြောင့်တကားသည်ဘုရားထက်အသက်ကြီးတာတော့သိကြတယ်အရာရှိကိုယ်တော်မြတ်ကြောင့်တကားခံပြီး24မိနစ်အကြာသူကနှံ့ရလာတာဒီတော့ဘုရားတဲ့သူသက်ကြီးယေဘုဘုရားရှိကိုယ်တော်မြတ်ဒီတော်ကြောင့်ကြည်အောင်ဒီတော့အတာရလေးကြောင့်တကားအပြင်းအထန်မယုံမမဝေဒနာသိစေThank you.
ြောင်းတဲ့ကအနာတွင်တည်ကြီးဒီတဲ့အနာတွင်တော်သေးအနာတွင်တည်ကြီးဒီဗုဒ္ဓမြတ်စွာဘုရားရဲ့ဘောဓအဝိဓပသာရိနာမတုံလုံးတဲ့ကြီးကျိုးခြင်းတအဝိဓပသာရိနာဘဝအစစ်ဘယ်လိုပဲခုပင်ခုပါတော့လည်းပဲခန္ဓာတွေဘယ်လိုပဲပြည့်ပဲပြည့်ပါတော့လည်းပဲမပြည့်စည်ပါဘူးဆိုတဲ့အစရသရတရားတွေဘာမနာကတော့ပြည့်စုံ၍နေသည်ဟောဒီဖြစ်၏တောင်းတကားကြီးကိုရှင်သာရိပုတ္တကိုရိုကြီးကအာယုပြုဖို့ရစေကလေးတစ်ခွက်တိုက်လိုက်တကားကြီးကသုံးတော်တော့ခန္ဓာမှာယောဂဝရဏတွေသိစေတယ်လို့သိကြည့်တည်တာ